ထောက်တာကျွန်တော်ကျွန်တော်Biomanix Plus တွေဟာအမျိုးသားတက်စတိုစတီရွန်ကိုအားဖြည့်ပေးတဲ့ဗီတာမင်မျိုးစုံပါဝင်တဲ့အတွက်ကိလောင်ရေးဒုက္ခကိုပြည့်ပြည့်စုံစေပါတယ်။ USA နိုင်ငံမှာထုတ်လုပ်ပြီးသဘာဝပစ္စည်းများသာပါဝင်တဲ့အတွက် side effect လုံးဝမရှိတဲ့အပြင်စီးရိုသွေးရောနှလုံးရောဂါသမားများပါယုံကြည်စိတ်ချစွာသောက်သုံးနိုင်ပါတယ်ရှင်။မှန်မဲ့ဗျာ Biomanix Plus နဲ့မှာပဲအဆင်ပြေသွားတော့တယ်။ Biomanix Plus